ရင်ခုံပါတယ်အရင်နဲ့ပြောဖို့ကောင်းပါတယ်ဒီအားလုံးခုလိုမျိုးကျွန်တော်နဲ့ဆုံခွင့်ရအောင်ပြုလုပ်ပေးတဲ့တပတ်ဆောင်အများကြီးအားပေးဖို့အတွက်ကျွန်တော်တို့ပြောချင်ပါတယ်ပြရတဲ့ဈေးနဲ့တန်တဲ့ quality မျိုးကိုရရဲဆိုတော့ကျွန်တော်တို့အခုဒီနေ့ promotion ပွဲမှာအားလုံးသိနိုင်ပါပါ ticket လူငယ် trend နဲ့ပေါ့နော်အရာ update ဖြစ်တဲ့ fashion တွေကိုကျွန်တော်တို့ဖြည်းဖြည်း launch လုပ်ရဖို့ရှိရပါတော့။ရာသီလေး fashion လည်းပါမယ်၊မိန်ကလေးဖက်လည်းပါမယ်ပေါ့နော်။အများကြီး launch လုပ်ရဖို့ရှိရဖြစ်တဲ့အတွက်ကျွန်တော်တို့ investment ပေးလို့စောင့်ကြည့်ပေးကြပါဦးလို့ပြောချင်ပါတယ်ခင်ဗျာ困嘛嘞အရင်နဲ့ပြောဖို့ကောင်းပါလေပြောရမယ်ဆိုလို့ရှင်ဒီနေ့ဒီလိုနေရာမှာဒီလိုပွဲမျိုးလောက်ရလိမ့်မယ်လို့တခါမှတော့မတွေ့တာဘူးပေါ့เนาะအဲ့တော့အရင်ပြောပါတယ်ကျွန်တော်အနေနဲ့ဆိုရင်လည်းဒီလိုပွဲမျိုးတွေအများကြီးလုပ်ပေးဖို့မျှော်လင့်ပါတယ်ပေါ့เนาะဒီလိုပွဲမျိုးတွေအများကြီးလုပ်ပေးနိုင်တာကျွန်တော်တို့ဟိုအနုပညာရှင်တွေရောသူရမ်းပြောလို့လို့ပါအပြောရဲကျွန်တော်ကူဆက်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခုလိုမျိုးဆက်ပါတတ်ပြီးတော့ဒီလေးကိုခုလိုအများကြီးချစ်ပြီးတော့ဒီကျေးဇူးတင်ပါတယ်ဒီနေ့ကပေါ့နော်တိတ်တိတ်ဆိုင်ဆိုင်ပေါ့နော်ဒီနေ့သူဒီညီလေးမွေးနေ့လည်းဖြစ်တယ်အဲဒီနေ့ကျွန်တော်ရဲ့ promotion နေ့လည်းဖြစ်တယ်ဆိုတော့ဒီသူ surprise ပေါ့နော် surprise တိတ်ချင်တယ်ဖြစ်ရတဲ့ဒီဟာလေးကိုစီစဉ်ဖြစ်ခဲ့တာပါဟုတ်ကျွန်တော် launch လုပ်တော့ပေါ့เนาะဒါပထမတရက်တရက်တရက်ခွဲပြီးတော့ launch လုပ်มาဆိုတော့လေပထမဆုံးစဉ်းစားမိတာပေါ့ ticket ပေါ့เนาะဒီကျွန်တော်ထက်မဲ့ fashion နဲ့လိုက်မဲ့ဒီကျွန်တော်အိမ်ဆုံးရှာတော့ပေါ့เนาะအခုဒီ series လည်းအရင်နာမည်ကြီးနေရဲ့ပြီးတော့ကျွန်တော်အရင်ကလေးကလည်းအားပေးလာတဲ့ညီလေးပေါ့เนาะပြီးသွားလို့ရှိရင်လည်းအရင်ကျွန်တော်နဲ့လည်းတီးရဲ့ဖြစ်တဲ့အတွက်ကျွန်တော်နဲ့စားပြီးတော့မိတ်ဆက်ဖြစ်တာပါဝဇန်တူဘယ်ဝိပီဆိုရင်ကျွန်တော်ကဒီအင်ဂျာကိုနဲ့ကွန်ဖော့ဖြစ်လာမှဖြစ်လာပြီးတော့သူ့ရဲ့ဒီဇိုင်းပြီးတော့သူ့ဘယ်လိုမျိုးချုပ်ထားရတယ်အဲ့လိုမျိုးဟာကျွန်တော်တော့ကြည့်ရကျွန်တော်ဝေစားကြတော့ကြည့်အဲ့တော့ဒီတပတ်စမန်ဟာဒီဝတ်တဲ့အချိန်မှာကျွန်တော်အင်ဂျာဒီအခုဒါလေးဆိုရင်အင်ဂျာအင်ဂျာဝတ်ထမ်းမယ်တော့မသိဘူးအရင်ကိုပေါ်ပါပါနေညီလူကောင်းတယ်ဒီညီလူကောင်းတယ်ပြီးတော့သူ့ရဲ့ team တော့လောက်ထားတဲ့အယောင်လေးတွေပြီးတော့ကာလာကမန်းကြီးလောက်ထားတာတွေကအញ្ញမ်းမိုက်တယ်ပြော design နဲ့ရန်ကောင်းတယ်ဒီ summer fashion ဆိုတာလုံးဝနာမည်အတိုင်းပဲဒီလိုပုံပြင်းတဲ့ရာသီဥတုမှာအရန်လိုက်ဖက်တယ်ကျွန်တော်တို့ဒီအခုဒီရန်ကုန်မှာဆိုလို့ရှိရင်ပူပူလာပေါ့နော်အရန်ပူတယ်အဲ့တော့ကြမလို့ဒါမျိုးလေးတွေများများထုတ်ပေးရကျွန်တော်တို့ကကျေးဇူးအများကြီးတင်ပါတယ်ဘယ်နဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်ပထမဆုံးနဲ့တောက်ကြနေဖြစ်တော့ပေါ့လေကျွန်တော်အရင်ရောမမျော်လင့်တော့အများကြီးလည်းမပြင်ဆင်တော့ကျွန်တော် story ဆိုလို့ဝစားနဲ့ပတ်သက်ပြီးတော့ story ဆိုလို့ရှိရင်နည်းနည်းလေးပဲယူလာတယ်ပေါ့နော်ပထမဆုံးနေ့မှာဆိုလို့ရှိရင် and ဒီရက်တော်6နိုင်အထိဖွင့်နေဆိုပေမဲ့ကျွန်တော်6နိုင်မကုန်ခင်မှာ store လုံးဝ store out ဖြစ်သွားတဲ့အတွက်အများကြီးအားပေးကြတဲ့တော်လည်းကျေးဇူးအများကြီးတင်ပါတယ်အားကြီးလဲဟာဖြစ်တယ်ပေါ့ဒီတတိယနေ့ကတော့မနက်၈နာရီလောက်ကလေးကပေါ့နော်ကျွန်တော်ဒီစင်နာတော့မပွင့်သေးဘူးအရင်မှလူတွေစောင်းနေကြတယ်9နာရီဆိုလို့ရှိရင်တော့ဒီ promotion area ပြေးနေပြီပေါ့နော်အများကြီးအခုတည်းအောင်လူသေးသေးတို့အားပေးပြီးတော့ promotion ကိုလာရောက်ပေးခဲ့ကြတဲ့ညီမကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဆက်ရှိပါရပါဘီ
ကျွန်တော်နဲ့စုံဝေးရပြီလို့ပြတပတ်ဆိုအများကြီးအားပေးဖို့အတွက်ကျွန်တော်တို့ပြောချင်ပါတယ်ပြီးတော့ပေးရတဲ့ဈေးနဲ့တန်တဲ့ quality ကျွန်တော်အားပဲကျွန်တော်အားပဲတော့အင်ရှင်ဘာပေါင်းဖြစ်ပါအင်ရှင်ဘာကဒါသာကြတော့ဟိုဟိုအတိုင်းမသိဝမ်းသာပါတယ်ကျွန်တော်တို့ဘာလို့လဲဆိုတော့ဒီလိုနေရာမှာရည်တည်နိုင်မှုတော့ကသူတို့အားလုံးရှိလို့ကျွန်တော်ရည်တည်နိုင်ခဲ့ရလေးတော့အဲ့တော့အားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့လည်းဒီအနုပညာကိုဒီပထမအဆုံးချိန်လမ်းဖြစ်တဲ့အနုပညာမှာဒီလောက်ထိအောင်မြင်သွားရတဲ့ကြောင့်မလို့ဆက်ပြီးတော့
ကယ်ဟိုနှစ်ယောက်လုံးစိတ်မကူးထားတဲ့အချိန်တွေမျိုးဗျာအခုချိန်မှာသူတို့ဒီအဖိုးတန်လေးအများကြီးရှိလာတာတကယ်ဝမ်းသာပါတယ်အထူးသဖြင့်ကျွန်တော်ဒီမွေးနေ့မှာအမေမေတို့နဲ့တူတူမရှိပေးနိုင်ဘူးမဲ့သူတို့နဲ့ရှိတာသူတို့နဲ့ရှိပေးနိုင်ရတကယ်ဝမ်းသာလူငယ် trend နဲ့ပေါ့เนาะအရာ update ဖြစ်တဲ့ fashion တွေကိုကျွန်တော်တဖြည်းဖြည်း launch လုပ်ရဖို့ရှိရပေါ့เนาะရာသီလေး fashion လည်းပါမယ် main ကလေးဖက်လည်းပါမယ်ပေါ့เนาะအများကြီး launch လုပ်ရဖို့ရှိရဖြစ်တဲ့အတွက်ကျွန်တော်တို့ investment ပေးလို့စောင့်ကြည့်ပေးကြပါဘူးလို့ပြောချင်ပါတယ်ခင်ဗျာဟာကျွန်တော်တို့ဒီနေ့လိုပွဲမျိုးနောက်ပွဲတွေလုပ်ခဲ့ရရှိတော့ကျွန်တော်တို့လာအားပေးဖို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ညောင်ရဲ့အမှုပညာလုပ်ငန်းကိုလည်းဆက်ပြီးတော့ကြီးစုပြီးတော့အားပေးဖို့ကျွန်တော်ပြောချင်ပါတယ်